ပါရှင်စတားဆက်နေဝင်နေစုတောင်းအစီအစဉ်ကနေပြီးတော့ပရိသတ်တွေအားလုံးကိုကျေးဇူးလိုက်ပါရှင်ဒီနေ့အော်တိုဘာလ၂၃ရက်နေ့မှာမွေးဖွားခဲ့တဲ့မွေးနေ့ရှင်တွေကတော့ဒက်ဘူးမင်းသားကြီးရိုင်ယယ်ရေနိုးစ်နဲ့မင်းသားဆိုရင်ကွတ်တိုရဲ့မွေးနေ့ဖြစ်ပါရှင်ကမ္ဘာကျော်မင်းသားတို့ဖြစ်တဲ့ဒက်ဘူးမင်းသားကြီးရိုင်ယယ်ရေနိုးစ်ကတော့1989ခုနှစ်မှာမွေးဖွားခဲ့ရဖြစ်ပါရှင်ဒ
desperately, maybe their proposal save us ne verwider yoshin ni ma name ya la khle dilo superheroes yoshin phit de debu yoshin ma predator a pin mu ko a chee che ya yu nan kya phit par de minari war reynolds ga 1953 ku ni ma echo khe de ordinary mother yoshin ga ma world twat a ni ne pawin win ya khe pi yo a myin mu ye satat ya kya phit par de yoye tg khan ya de minari war reynolds ga 2010 ခုနှစ်အရောက်မှာတော့လူလူမဂဇင်းကပေးတဲ့ဆွဲဆောင်မှုအရှိဆုံးအမျိုးသားစုကိုရယူနိုင်ခဲ့တာဖြစ်ပါတယ်ရှင်။မင်းသားကြီးရာရီနိုစ်နဲ့အတူဒီနေ့ရဲ့နောက်ထပ်မော်နီရှင်တူဖြစ်သူကတော့ Reply 1997 ဆိုလန်တွဲရဲ့အကောင်ဆောင်မင်းသားဆိုရင် group ပါ။အဆိုရင် group ကတော့တောင်ကိုရီးယားနိုင်ငံရဲ့အထမမြောက်အကြီးဆုံးမျိုးဖြစ်တဲ့အာဆန်မျိုးမှာ1989ခုနှစ်အော်တိုဝါလာ23ရက်နေ့မှာဝေဖွားခဲ့တာဖြစ်ပြီးတော့ဒီနေ့မှာကတော့အသက်36နှစ်ပြည့်ရဖြစ်ပါတယ်ရှင်။ကျေးဇူးတင်တည်ဆိုရမှာဒါမကပဲနဲ့တရုတ်ဆောင်ပိုင်းမှာလည်းပိုင်နေတဲ့ဆိုရင် group က2009ခုနှစ်မှာထော်လင်းခဲ့တဲ့ superstar K နဲ့ Reply 1997တို့မှာမင်းသားတူအဖြစ်နဲ့ပရိသတ်အားပေးမှုတွေကိုရယူနိုင်ခဲ့ပြီးတော့အဆိုပါတူအဖြစ်ရောတရုတ်ဆောင်တူအနေနဲ့ပါစွတ်တိပောင်းများစွာကိုစကူးနိုင်ခဲ့တာဖြစ်ပါတယ်။ဒါအပြင်2021ခုနှစ်ကထော်လင်းခဲ့တဲ့မင်းသမီးဖဖိုးရောင်းတဲ့အတူရဲ့ကူးခဲ့တဲ့ Don't Hurt Your Service မှာလည်းနဖျားနဲ့လူသားတို့ကြားရက်ကအဆောင်ရှောက်ဇက်ကောင်ကာရက်တာနဲ့ပရိသတ်တွေရဲ့အရှင်နှဲကိုထပ်မံရောက်ရှိခဲ့တာဖြစ်ပါရဲ့ရှင် Happy Birthday ပါမင်းသား Ryan Reynolds နဲ့ဆိုရင် Good to you ဒီမှာကြားရတဲ့မွေးရရှင်နှစ်ဦးစလုံးပဲဒီနေ့မွေးနေ့ကစပြီးတော့လက်ထက်နေ့တွေအကြာကြီးစိတ်ချမ်းသာကိုယ်ချမ်းသာစွာနဲ့အနည်းပညာအလုပ်တွေကိုအအောင်မြင်မြင်နဲ့ဆက်လက်လုပ်ဆောင်နိုင်ပါစေလို့ Star Channel ကနေပြီးတော့အဆုံးကောင်တောင်းပေးလိုက်ရပါတယ်။ပရိသတ်တို့ကကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေတွေအတွက်မွေးနေ့ဆုမွန်လာပေးပို့ခြင်းနဲ့ဆိုရင်တော့တောင်းဆိုလိုသည့်နေ့ရက်တောင်းဆိုလိုသည့်ရက်အမည်နေ့ရက်လေးစာမွေးနေ့ရှင်အမည်နေ့ရက်လေးစာအသက်အလားတပုတ်၅ပုံနဲ့အတူ Star Channel Facebook Page နဲ့ Messenger မှာလည်းတောင်းဆိုနိုင်ပါတယ်ရှင်။ဝိနေသမလာရဲ့ကိုအချက်လက်ပြေဆုံးစွာနဲ့မွေးနေ့မြောက်ခင်၃ရက်အလိုကျွတင်ပေးပို့ကြဖို့ကိုလည်းပရိသတ်တွေအားလုံးကမိတ္တရဲ့ခံချင်ပါတယ်ရှင်။ဒီနေ့မှာမွေးဖွားခဲ့ကြတဲ့မွေးနေ့ရှင်တွေအားလုံးပဲဒီနေ့မွေးနေ့ကစပြီးတော့ကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေနဲ့အတူမွေးနေ့တိုင်းကိုလည်းပျော်ရွှင်စွာနဲ့ဖြတ်သန်းနိုင်ပါစေလို့ Star Channel ကနေပြီးတော့အဆုမွန်ကောင်းတောင်းပေးလိုက်ရပါရှင်။ Bye bye